ဒီအနီကောင်းလုံးကတော့ဘူရော့စားတာဘူရော့တာဖြစ်ပါတယ်ပြောကြတာခင်ဗျာကျောင်းကူပြာဘူးဖွဲ့ရတော့ဟုတ်ပါတယ်ပြာဘူးဖွဲ့ရတော့ကျောင်းကရွာကြီးရွာကြီးအုတ်အုတ်ဆူလိုက်တက်ပြောပြာဘူးတော့မှဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကောင်းပေါ်မတက်ရင်တော့ဒီကောင်ထားခဲ့မှဖြစ်ပါတယ်လူပါတာပေါ့ပေါ့ရဲကန်ရှားခဲ့ပါမရှိနဲ့နားလားတတဒရိုင်ဘာလေးဖြစ်ပါတယ်မလေးဘုတ်တော်မလေးဘုတ်တော်ဟယ်လိုဟယ်လိုဟောင်းလေးတန်လာကြည့်တာပါဟုတ်ကဲ့ပါအတန်ပါဟယ်လိုဟိုလာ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 ဟို